အလုံးမမေငါဘာ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြည်သက်တဲ့အောင်းနဲ့မိငါပါ။ဒါအခုလောလောဆယ်မှာ Manchester United အသင်းကတိုက်စစ်ရှာပုံးတော်ဖွင့်တည်တဲ့အချိန်သူတို့ရဲ့တိုက်စစ်မှုလေးဖြစ်တဲ့ Mason Greenwood နဲ့ပတ်သက်တဲ့ latest သတင်းတွေကလည်းတောက်လျှောက်မြုံနေကြတယ်။ Greenwood ကပြီးခဲ့တဲ့တစ်နှစ်ကတစ်နှစ်ကျော်ကဒီ December 21st ကလောက်မှာအတူနေချစ်သူနဲ့ပြည်နာတက်လို့တရားစွဲခံထောင်ချခံရပြီးတော့အချုပ်ကျခဲ့ပြီးတော့တစ်နှစ်ကျော်ကြာထိ တာအမှုပြေဆန်းခဲ့ရတဲ့နောက်ဆုံးမှတော့အဲ့အမှုကိုတရားလိုအဖြစ်တရားလိုကပဲပြန်လဲလှုပ်ပေးခဲ့တဲ့အတွက်ဒီမှုကတရားရုံးကသူ့ကိုဖြေရှင်းပြီးတော့လူငင်းချန်တာကွင်းပြေးလိုက်ပြီးဒါမဲ့ខော်ရှင်ကမေဆန်ဂရင်းဝုပျံကစားကွင်းရာမရမန်ချက်စတာယူနိုက်တက်ရဲ့ decision အားလုံးဟာစောက်မျိုးနေစဲဖြစ်တယ်ကလပ်ကဘလို့ဆုံးဖြတ်မှလဲကလပ်ကမေဆန်ဂရင်းဝုကိုမန်ချက်စတာရဲ့တပွဲကနေတရားရုံးကရောအပြီးတိုင်လှုပ်ပေးလိုက်တဲ့ဆိုတော့နောက်ပိုင်းမှာ statement တစ်ခါထုတ်ပြီးတာကလွဲပြီး Greenwood go step by step အတင်းမှာပြန်ဝင်နိုင်မဲ့အသုံးပြုနိုင်မဲ့အခြေအနေတီသူတို့ဘက်ကပြင်ဆင်အချိန်ယူသွားမယ်လို့ဆိုထားပြီးတော့နောက်ထပ် future statement တွေကိုထပ်မထုတ်မှမလို့ဆိုထားတယ်ဆိုတော့အခု Greenwood ကိုတချို့သူရဲ့အနိမ့်စားရာတိုင်ငယ်ချင်းတွေရဲ့အဆိုရရ Manchester United အတင်းက နောက်တစ်ကြိမ်ပြန်လဲအခွင့်ရေးပေးဖို့မရှိတော့တဲ့အတွက်ဂရင်းဝူခ်ကယူနိုက်တက်နဲ့လမ်းခွဲရပွဲရှိတယ်ဆိုတဲ့သတင်းနေရှိလို့တချို့ report တွေမှာဂရင်းဝူခ်ကိုစာချုပ်ဖျက်သိမ်းမယ်ဆိုတဲ့သတင်းတွေလည်းတက်နေတယ်။ဒီညမှာ Manchester United ရဲ့အမျိုးသမီးက WSL မှာဇယားထိပ်မှရောက်နေတယ်။ Everton ဟာရဲ့အသင်းကလည်း League ပြွဲမှာအခြေအနေကောင်းပြီးတော့ FA Cup မှာ final တက်ပြီး EFL Cup မှာ champion ဖြစ်တာနဲ့ဆိုတော့ club ရဲ့ the reputation and image ကိုမထိကျင်တဲ့အတော့ကလတ်ကာဂရင်းဝုကိုအခုလောလောဆယ်မှာလုံ့ဝပြီမကံပဲဒါလီဂျင်းကောင်ပြီမစင်ပဲねဒီတိုင်းထားထားတယ်ဆိုတော့အခုနောက်ဆုံးသတင်းတပုတ်ရဆိုရင် Juventus က Mason Greenwood ကိုခေါ်ကျင်တယ်ဒီကစားမကကိုယာဒီကုံကအင်္ဂါနဲ့ခေါ်မယ်တရာဒီအင်္ဂါခေါ်ပြီးတော့မှအပိသက်ဝယ်ယူခွင့်ဆိုတဲ့ကာလာမူနဲ့ မေဆန်ဂွီဝူကိုဂျူဗန်တက်စ်ကခေါ်ယူမယ်ဆိုတဲ့သတင်းတွေတက်နေတယ်။တချိန်တည်းမှာပဲတူရကီကလပ်တွေဖြစ်ကြတဲ့ဘက်ရှီတက်တူ၊ဂလာတာဆာရီဒို၊ဖနာဘစ်ချီတို့အသင်းတွေကလည်းမေဆန်ဂွီဝူရဲ့အနေအထားကိုစောင့်ကြည့်ပြီးတော့တူရကီကလပ်တွေကလည်းခေါ်ခြင်းနဲ့ဒီနေရာမှာမန်ချက်စတာယူနိုက်တက်အသင်းက decision ချဖို့အတွက်နောက်တီးတဲ့နောက်တစ်ချက်ကအသင်းပိုင်ရှင်ဖြစ်သူဂလီဇာမီတာဆူကာကလပ်ကိုရောင်းနေတဲ့အချိန်ဖြစ်တဲ့အတွက် neum go pian le atong pyu la yin ma lo la at de me go thauk khan ya da pressure phit da naw pyit tat di ye la nyu thu da di windan di a pawin a lung ye tabor tu da ma tu de cha de ma tu do kwat to to li anao shae phit nai ni so apain shin phit de gliza ro ga di lo phit myu de ko ma khan chin de atwa cha kwin wu ye case ko long wa frozen lou tha de do te ye lo llut pai da mhan be me club phat ka le atwin na ma ga na chan kwe ni de tochu ဝနန်ဒီစတက်ဒီကလဘကိုပြန်လဲ၃၀ခြင်းနဲ့တချို့ကလုံးဝမသုံးစီခြင်းဘူးအမျိုးသမီးအသင်းနဲ့မာလဲဒီတိုင်းပဲအမျိုးသမီးအသင်းရအများစုကတော့မေဆန်ဂရင်းဝူးရဒါအလောက်ရက်ကိုလက်မခံတဲ့တကကလပ်ကိုပြန်မလာဘူးတောင်းဆိုမှုတွေရှိမြဲကောလာဟာလာဒရင်နေရအတွင်းမှာလည်းဂရင်းဝူးနဲ့ပတ်သက်လို့နှစ်ချမ်းခွဲအပြီးတော့လက်ခံတင်းလက်မခံတင်းဆိုတာတွေလည်းအများကြီးအငင်းပွားနေတယ်ဆိုတော့မန်ချက်စတာယူနိုက်တက်ကအခုလက်ရှိနေထိုင်ရာဒီဟာဒီကတော့သူဒီချာပေါမတုံးတော့သလို lambda di mayor man united အနေနဲ့ greenwood ကိုသုံးပါမလား united ပြောထားပြီးသား step by step interview တွေလုပ်မဲ့သူ့ရဲ့စိတ်ပိုက်ဆိုင်ရာယူပိုက်ဆိုင်ရာတွေအားလုံးတိကျဆစ်ဆေးပြီးတော့မှလုံလောက်တဲ့အချိန်ဒီမှာကစားကွင်းပြေးပေပြေးသင့်မပြေးသင့်ကိုဆုံးဖြတ်မှာဖြစ်တယ်ဒါပေမဲ့အခုလက်ရှိနေထားရတော့ greenwood အနာကဟာ united မှာဆက်ကစားကွင်းကတတော်တော်ကိုနေသွွားတဲ့အတွက် Juventus ကိုအင်္ဂါသွားကစားတာပဲဖြစ်ဖြစ်ဥရောပကလပ်ဒီအထူးဖြစ်တူတကီလိတွေကသူကိုအင်္ဂါခေါ်တာတော့ဘာလို့လောက်ဆောင်သွားနိုင်ပွဲရှိတယ်ကျွန်တော်အမြင်ပြောတာရောနောက်တစ်ခုကနောက်ဆုံး latest britain ရဲ့ website တည်းရဲ့ source တည်းရ group whoa united မှာနောက်တစ်ချေပြန်တွေ့ဖို့မဖြစ်နိုင်တော့တဲ့အတွတ်ဒါအလွတ်ပြောင်းရွှေ့ကြီးပဲဖြစ်ဖြစ်အင်္ဂါပဲဖြစ်ဖြစ်နောက်ဆုံးအရှိန်အဟုန်ပဲဖြစ်ဖြစ်တယောစူပါလိတင်းတင်းကိုပြောင်းသွားနိုင်ကြည်ရှိတာပါဒါကတော့ greenwood ရဲ့ latest ဖြစ်ပြီးတော့ CT Club နဲ့ Uyo Park Club အချင်းချင်းကသူကိုအငားနဲ့ခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပါတယ်အားလုံးကျေးဇူးတူပါတယ်ချီရိုဘုံအောင်ရမီ